မင်္ဂလာတုံလေလောင်းပြိုင်လူသားမှုနဲ့ပတ်သက်ပြီးမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်အပေါ်အမှုကိုပြန်လည်စစ်ဆေးပေးဖို့မိသားစုဝင်တွေကတောင်းဆိုလိုက်ပါတယ်။အိမမမုံသတင်းပေးပို့ထားပါတယ်ရှင်။ဆရာဘုရားဆရာဘုရား။ချိန်ကိမတော်တော့ဘွားရ။အဲ့မော်ရခွန်ချိန်ကိမတော်ရပါရဲ့ရပါရဲ့။ဟိုတော့ခေါင်းလုံးကြီးတော့ပြည်ရဲ့2016ခုနှစ်ဩဂတ်လကမင်္ဂလာတော်မျိုးနဲ့ဗရမားမျိုးတက်မှာဖြစ်ပွားခဲ့တဲ့လေးလောင်းပြိုင်လူတက်မှုဖြစ်စဉ်ကိုမန္တလေးရဲတပ်ဖွဲ့ကသတင်းထုတ်ပြန်လိုက်တဲ့အပေါ်မိသားစုဝင်တွေကမကျေနပ်လို့ဒီထုတ်ပြန်ချက်တည်းကမှားယွင်းနေတယ်တန်တရားဖြစ်စရာတွေရှိနေတယ်ဆိုပြီးတော့သူတို့အခင်းဖြစ်ပွားခဲ့တဲ့နေ့အိမ်မှာသတင်းစာရှင်းလင်းပွဲပြုလုပ်နေတာပါသူတို့ကတော့မှန်တယ်ထင်လဲထင်ပါပေါ့နော်ကိုယ့်ဘက်ကတော့မှားတယ်ထင်လို့ပြန်ပြီးတော့ဒါလေးတွေကိုပြန်စီစစ်ပေးပါလို့တောင်းဆိုချင်တာနိုင်ငံတော်ကိုလေတဲ့လားအခုမြန်မာနိုင်ငံရဲတပ်ဖွဲ့ကိုဒါလေးတွေနောက်ပြီးတော့ဒီဟိုမှုကဲဆရာဝန်ကြီးနော်ဒီကနေစစ်စစ်ချက်တွေကိုတေးချာချာပြန်ပြီးတော့စစ်ပြန်စစ်ပေးပါကြည့်ပေးပါနော်တကယ်လို့မှန်ပါတယ်ဆိုရင်လည်းမှန်ကန်တဲ့အထောက်အထားလေးတွေနှစ်ဖက်ဆွနောင်တို့ချယ်ရီကွန်းတို့ရဲ့နှစ်ဖက်ဆိုင်ရာပုံပုံတွေကိုပြသပြီးတော့မှဆုံးဖြတ်ပေးပါလို့တောင်မိသားစုဝင်အနေနဲ့ဒီကွဲလက်ချက်တွေကိုမန္တလေးရဲတပ်ဖွဲ့အနေနဲ့ဒီ DNA စစ်ဆေးမှုတွေပြန်လုပ်ပေးဖို့ဒီအမှုမှန်ပြန်ပလဲပွားဖို့စစ်ဆေးမှုတွေပြန်လုပ်ပေးဖို့ကိုမိသားစုကတောင်းဆိုထားပါတယ်။ဒီလိုတောင်းဆိုမှုတွေပြင်ပြည်ထောင်စုဝန်ကြီးဌာနကိုလည်းအမှုကိုပြန်လဲစစ်ဆေးဖို့စတင်သွားမယ်လို့ပြောပါတယ်။လူ၅ယောက်တစ်ပြိုင်တည်းဝင်ပါရက်နဲ့စိုးနောင်ချီရတခုတည်းပေါ်တယ်တဲ့။ဆိုတော့ဒါလည်းပဲဒါဥစဉ်တို့မှတွေးစရာဝေဖန်စရာလေးတွေရှိတယ်။နောက်တစ်ခါအဲ့ရဲမှုဦးတိန်ကအဲ့ဟိုဗီဒီယိုနားမှာဆရာတော်တဲ့ဆရာတော်ညီရစိတ်ဖောက်ပြန်တဲ့ယောဂါတွေပါတယ်များရှိလားတဲ့အိမ်ထဲမှာတော့ဥဝင်ချီအားထွက်ချီအားမရှိဘူးဖရာတဲ့ဆရာတော်ညီလောက်ကြံတာများဖြစ်နေလားတဲ့အဲ့ဒီစကားနဲ့အခုကြော်ညာချက်နဲ့ဟာဒါဘယ်လိုခေါ်မလဲဟိုတစ်တီးကြွယ်ကိုက်ကျင်းနေကိုက်လို့ပဲပြောရမလားဖာလဲမသိဘူးထတ်တူလာကြနေတယ်ထတ်တူလာကြနေတော့အရင်ဆုံးကပြောရတဲ့စကားတန်ကအခုအဖြေထွက်လာတဲ့အဖြေနဲ့လက်ဆုံနေတဲ့အခါကျတော့စိတ်ထဲမှာနည်းနည်းတန်လျရတော့ဖြစ်သွားတယ်။ဆယ်လကြာပြီးမှထုတ်ပြန်လိုက်တဲ့မန္တန်ရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်ထဲမှာဆိုလို့ရှိရင်အိမ်တော်ဦးစီးဖြစ်သူကိုစိုးနောင်ဟာမိမိစိတ်ခောက်ပြန်ပြီးတော့တားယူလဲတက်တယ်၊ဇနီးကိုလဲတက်တယ်၊မိမိကိုယ်ကိုတက်တယ်ဆိုပြီးထုတ်ပြန်ထားပါတယ်။ဒီထုတ်ပြန်ချက်ဟာတည်ဆုံသူတွေရဲ့ဂုဏ်သိက္ခာကိုလည်းထိကြိုက်တယ်။ထုတ်ပြန်ချက်တွေကလည်းမှားရွံ့နေမယုံကြည်ဘူး။ပြန်လဲစစ်ဆေးပေးဖို့အတွက်ဒီမိသားစုဝင်တွေကနေပြီးတော့အခင်းဖြစ်ပွားတဲ့နေအိမ်မှာပဲမီဒီယာနဲ့တွေ့ဆုံပြီးတော့မင်းမြန်ပြောကြခဲ့တာဖြစ်ပါတယ်။ကျမတို့အိမ်မမပေါ်မှာ